ဒီတင်းနေကြောင်းဆိုတော့လေလက်ရှိမှာလက်ရှိဈေးကွက်ထဲမှာလုပ်နေတဲ့ driver တွေပါတယ်ဗောနော်ဈေးကွက်ထဲမှာလုပ်နေတဲ့လူတွေလည်းအတိမိတ်စီရှိတဲ့လူတွေဖွင့်တော့ဘာပြောတင်းချင်ချင်နဲ့ user တွေတို့ကိုဝင်နိုင်တဲ့လမ်းကြောင်းတစ်ခုရလိမ့်မယ်လို့ထင်တယ်တချို့ကျတော့တင်းနေကြောင်းတွေဖွင့်နေဖွင့်နေဆိုပေမဲ့လည်းဒီလောကတွေတင်းချင်ချင်လုပ်တဲ့လူတွေမဟုတ်ပဲနဲ့အပြင်လူတော်များများလည်းဖွင့်တာတွေ့ရတယ်အဲ့လိုမျိုးကျတော့တင်းနှန်းသားရတာလာသာတက်ပေမဲ့ရုပ်ရှင်လောကတွေရောက်မလာခဲ့တာဘလို့ရောက်မလာနိုင်လဲဆိုတော့သူတို့တင်းနှန်းဖွင့်နေတဲ့လူတွေကိုယ်တိုင်လည်းရုပ်ရှင်လောကတွေထဲထဲဝင်မသိဘူးသူတို့ကိုယ်တိုင်လည်းထဲထဲဝင်ဝင်ရောက်လာနိုင်တဲ့နေရာမှာမရှိတော့ဘူးသူဆောင်တစ်တေနေနေကသူတို့မျောလင်းသလိုဖြစ်လာတော့ဘူးစိတ်ကုန်ကုန်ပြီးတော့ထွက်သွားတာရှိတယ်ရင်တော့အကောင်တွေမပေါ်ခဲ့နိုင်တဲ့အရာတွေအကောင်တွေပေါ်နိုင်လိမ့်မယ်လို့ယုံကြည်ထားတယ်။အဲထိုင်ဝမ်ကလာပြောဒီမှာဒီဒါမျိုးတွေလာလို့တဲ့ဟာကိုလည်းသူပြီးတော့ကျေးဇူးတင်။ဟုတ်တော့ကျွန်တော်တို့အနေနဲ့မလုပ်နိုင်ဘူး။အဲသူတို့လာလို့ပြည်တယ်ကျွန်တော်တို့ပန်းတာပဲ။အဓိကကတို့ဒီတင်တန်းကြောင့်ဖွင့်ရတဲ့ရေချက်ကကတို့ဒီရဇန်8ကနေပြီးတော့ရိုက်မဲ့ဇာကားတွေတွေ့ရင်းနဲ့တက်တရုပ်ဆောင်တွေလိုရတယ်နော်။အဲဒီအတွက်ကတို့ဒီတင်တန်းကြောင့်ကိုဖွင့်ပြတာကတင်းနှန်းသားတွေအတွက်သူတို့ training သူတွေနဲ့ပြီးပြီးတော့အခုရိုက်ကူးမဲ့ဇာကားတွေနောက် program line တွေစီးဘလန်တော့တွေအတွက်အခုတို့ကသူ train နေတယ်ပေါ့တင်းနှန်းကြီးအနေနဲ့ကအခုကကျွန်တော်တို့တုံးလင်းခွဲ first brand အနေနဲ့တုံးလင်းခွဲသတ်မှတ်ထားပါတယ်တင်းနှန်းကာလာကလလပေါ့နော်နိုင်နဲ့နိုင်ရတွေ့မဲ့ဆိုတော့160နိုင်160ကိုသတ်မှတ်ထားတယ်ကျောင်းလူပညာရှင်ရတော့ကမ်းလှမ်းထားတာရှိပါတယ်ဒီပုစံတို့ဟောကိုဝေတို့လည်းဒီပြောထားတာရှိပါတယ်နောက်တခြားတော့ကိုခဏိုင်တို့နောက်မကွန်လေးတို့လည်းဟိုကမ်းလှမ်းစီစဉ်ထားတယ်ဒီနေ့ဖွင့်နေကာလာမှာလည်းသူတို့က practical ရှိမယ်ဟိုပြောစကားရိုက်နေတဲ့အထဲမှာလည်းသူတို့သုံးမယ်နော်သူတို့ဒီကွန်မီရလည်းသူတို့ယုံကြည်ကြရဲ့အထဲမှာသူသုံးမယ်ဆိုတော့လက်ရှိတက်မဲ့ကလေးတော့ intern မှာ chance ကောင်းပါတယ်မြန်မာတိုင်းနိုင်ငံလုံးမှာရှိတဲ့ဒီကျွန်တော်တို့ဘက်မှာတော့ဘာမှသတ်မှတ်ထားတာမရှိဘူးအရက်အမောင်းဟိုအသက်အရွယ်အပိုင်းခြားဘာမှသတ်မှတ်ထားတာမရှိဘူးအဲ့ဒါကြောင့်မို့ဒီအနုပညာကိုချစ်တဲ့စိတ်အနုပညာဓမ္မဖြစ်ရှင်တဲ့စိတ်တစ်ခုတည်းနဲ့ဒီတင်းနှန်းကိုလာရောက်ဖို့ဖိတ်ခေါ်ပါတယ်